Revenue law kon upre bada ye chapter 3 ma the Myanmar stamp act Myanmar nengan de sei kaung ae chang go po cha twa ma phit par de Myanmar nengan de sei kaung ae go ae uri amat hne myin chang 1699 phi 1699 khu july la ta yet ni twin sa tin pya than kae di lagaung ae uri pong ma de ya de sei kaung kon than saung ya mi sa chou sa dan a myo sa mya ni yin lo a thi thi a lai thai tin di de sei kaung kon mya go 1942 khu ni april ta yet ni ni yin ni naw pai lo twin india ae uri amat hne myin chang 1699 e zaya tet ba dai a chou ta yauk si kae de lagaung naw Myanmar nengan de sei kaung ae uri go 1958ခုနှစ်တွင်၎င်း1959ခုနှစ်တွင်၎င်း1998ခုနှစ်တွင်၎င်း2010ခုနှစ်တွင်၎င်းနှစ်ထောင်စလေးခုနှစ်တွင်၎င်းအသီးသီးပြင်ဆင်ပြဋ္ဌာန်း၍အာဏာတည်စေခဲ့ပါသည်၎င်းပြင်ဆင်ချက်အုပ်ရီများဖြင့်စာချုပ်စာတမ်းများအပေါ်၌ထိုက်တင့်သည့်တစ်စိတ်ကောင်းကုန်များအတွက်မြန်မာနိုင်ငံတဝန်းလုံးတွင်အာဏာတက်ရောက်စေရမည် မနင်တစေကောင်းအပေကိုပြင်စင်သည်ဥပေနထောင်စလေ၏စရာတစ်ပါအတိုင်းပြင်စင်ပြထားခဲ့သည်ဆလရွေတစေကောင်းမျိုးစားများနှင့်သောသပါဝအကြောင်းကိုပို့ချမှာဖြစ်ပါသည်တစေကောင်းများမျိုးစားကိုအဓိကအဖြစ်နှစ်မျိုးခွဲခြားထားပါသည်တရားစင်ရေးဆိုင်ရာတစေကောင်းနှင့်တရားရေးဆိုင်ရာမဟုတ်သောတစေကောင်းတို့ဖြစ်သည်တနည်းအားဖြင့်တရားရုံးသုံးတစေကောင်းနှင့်တရားရုံးသုံးမဟုတ်သောတစေကောင်းများဖြစ်ကြပါသည် တရားစီရင်ရေးဆိုင်ရာတစည်းကောင်းဆိုသည်မှာရုံးကုန်အုပ်ရေပြဋ္ဌာန်းချက်များအရတရားရုံးများနှင့်ရုံးအချို့တွင်အသုံးပြုသည့်ရုံးကုန်စလုံးရိုင်းနှိပ်ပါရှိသည့်တရားရုံးသုံးတစည်းကောင်းများဖြစ်ကြပါသည်တရားရေးဆိုင်ရာမဟုတ်သောတစည်းကောင်းများဆိုသည်မှာပုဂ္ဂိုလ်များအချင်းချင်းရေးသားချုပ်ဆိုသည့်စာချုပ်စာတမ်းများအတွက်တစည်းကောင်းအုပ်ရေနှင့်နှီးဥပဒေများ၏ပြဋ္ဌာန်းချက်များအရအသုံးပြုရသည့်တရားရုံးသုံးမဟုတ်သော
ဆက်လက်၍စကားရမြား၏အဓိပ္ပာယ်ဖော်ပြချက်များကိုပို့ချမှာဖြစ်ပါတယ်။ဤအဥပဒေပါအကြောင်းအရာနှင့်ဖြစ်စေရှင်းတော်စကားအဓိပ္ပာယ်နှင့်ဖြစ်စေမဆန့်ကျင်လျင်ဘန်တိုက်ဆိုးဆိုသည်မှာဘန်တိုက်မှာစ၍မြည်သူမဆိုဘန်တိုက်ဆိုးအဖြစ်ဆောင်ရွက်သူလည်းပါဝင်စေရမည်။ဝေလွဲလက်မှတ်ဆိုသည်မှာလွဲပြောင်းနေသည့်စာချုပ်စာတမ်းအဥပဒေအရဒိဗ္ဗေတ္တမဲ့ဖော်ပြထားသည့်အတိုင်းဖြစ်သော
ဒီတော့ဒီအောက်တော့သူနိုင်အခြားသူတူအူကပေးသည့်ငွေတစ်စုံတရာခံယူပိုင်ခွင့်ကိုတော်၎င်းတခြားသူတူအူအပေါ်တွင်ငွေကြေးတစ်စုံတရာတောင်းခံပိုင်ခွင့်ကိုတော်၎င်းရစေသည်သို့မဟုတ်ဖြစ်ပေါ်စေသည်ဟုဆိုလိုသည့်တခြားမြေသည့်စာချုပ်စာတမ်းကိုမဆိုပါဝင်စေရမည်ဖြစ်တယ်။ တောင်းဆိုသည့်အခါပေးချေရမည်ငွေလွှဲလက်မှတ်ဆိုသည်တွင်ငွေလွှဲလက်မှတ်ဖြစ်တော်၎င်းငွေချေးကတိစာချုပ်ဖြစ်တော်၎င်းငွေချေးတစ်စုံတရာကိုပေးစေရန်ဖြစ်စေငွေချေးတစ်စုံတရာအတွက်အခြေခုနှင်၍ငွေလွှဲလက်မှတ်သို့မဟုတ်ငွေချေးကတိစာချုပ်တစ်စုံတရာကိုပေးအပ်စေရန်ဖြစ်စေရရှိမည်မရရှိမည်တေချာစွာမသိရသေးသည့်ရန်ပုံငွေတစ်စုံတရာမှထုတ်နှုတ်၍တော်၎င်း ဆောင်ရွက်မည်မဆောင်ရွက်မည်ဖြစ်မည်သို့မဟုတ်အမှန်ဖြစ်ပွားမည်မဖြစ်ပွားမည်ကိုတည့်အသေးချာမသိသောစီကံချက်သို့မဟုတ်ဖြစ်ပွားရန်ရှိသည့်အချက်တစ်စုံတရာကိုအမိပြု၍တော်၎င်းငွေကြေးတစ်စုံတရာကိုပေးအပ်စေရန်အမိပါရှိသည့်စာငွေကြေးတစ်စုံတရာကိုအပတ်စဉ်ဖြစ်စေနာ့စဉ်ဖြစ်စေပိုင်းခြားသတ်မှတ်ထားသည့်အခြားအခါများတွင်ဖြစ်စေပေးအပ်စေရန်အမိပါရှိသည့်စာနှင့် အမည်ပါသူတို့ငွေကြေးထုတ်ပေးရန်တအူးကိုတအူးခွင့်ပြုသည့်ငွေလွှဲစာတန်းပဲဖြစ်ပါတယ်။ဂရိခံဝင်ချုပ်အကြောင်းကိုပို့ချမှာဖြစ်ပါတယ်။ဂရိခံဝင်ချုပ်ဆိုသည်တွင်ကာကြီးတတ်မှတ်ဖော်ပြထားသည့်ပြုလုပ်မှုကိုဆောင်ရွက်ခဲ့လျင်သို့မဟုတ်မဆောင်ရွက်ဘဲနေခဲ့လျင်ရေးသားချုပ်ဆိုသည့်အချက်ပြက်ပြယ်စေရန်စီကံချက်နှင့်ရေးသားချုပ်ဆိုသူကတခြားတအူးသို့ငွေကြေးပေးမည်ဟုခံဝင်ပြု၍ချုပ
we beating him holdy. That did the oo bow windy. Gary can we build the car? That's hard the oo, though. We jay beam ye who Gary can we build it. Chosu, the saddle sad and the zone day on eh?
ကိုကြီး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 ကြီ
at the Winabina, E. Ubri, ya toso di, Sajo Dumho, Atama Uzo, a toso di Sajo, you again, Pilin, E. Ubri, ya contacting the Usolore. A child Sajo does only Yago, you a week, toso Kajin Pilin, Lagan Sajo go toso in a car, Domo, a chain quebiawe, do a miaro toso di a chedre, Atama Uzo, a toso in a car, Yamanang and a deep chili as she the Ubri, ya contacting the Usoluare. Chalamasudima, a chani beating and popyatadi meshibe, down so the a car like that, the map popyatadi, bandai suit and down can yadi, will learn lamago, solo vare. Golly do yashi so the drain, a con yashi de uni, be drink com ya uzitana e, no jaye mujo goza, sound yet the yashi de ugo, solo jin, pede. Sajo sad and the yaguji. Nilan Jana Swa, the Zagon can be pity, so the ma. To Sajo Sadandre, Titan Yang Way, you dead. Dan Botan Majordi, get the Zagon go pissy. Nay the Zagon go pissy. Get Nay Bashi Re. Lagon the Zagon go, Yamaning and 20 Zay Ubri Nay. Get Nay Domaho, a don't beauty go solo vare. Nay the Zagon so the drain. Kaji, the Sanya Yashiga, get Nay the Zagon Saku again. Kawe, the Zagon Saku drain, a poo a bait a year a jump ten on Shine Nay the Zagon Yale, bowing the yammy. We check the Sajo Sudima, Rabian and the Sajo Salamia every ya, they bet them a popia tadi, we check the Sajo go solure. The Zagon contents on yammy, Sajo Salamia. The Zagon contents on ya down go. Every bomb at Donwe, Yatan Tavare. The Gong Yatan Jetwin, the Zagong on Tansong Yami Sajo Sad and Musam Yago, Queta the map of Yatavadi, the Gong Luma, Gaji, Yangzum Yamanang and Twin Night, Town Shia Goza Gogunne, Sulina de Yenini, Jenny now drink Chosu Do, Sajo Sad and Musam Yah. Hawi, Tap of Yabani now binary, Yangzum Yamanang and eat. ပြပတွင်ရေးဆွဲခဲ့ပြီးမြန်မာနိုင်ငံတွင်လက်ခံခြင်းပေးချေခြင်းပြသခြင်းထက်ဆင့်လက်မှတ်ရေးထိုးခြင်းလွှဲပြောင်းခြင်းများပြုလုပ်သည့်တောင်းခံသည့်အခါပေးချေရမည်မဟုတ်သောငွေလွှဲလက်မှတ်သို့မဟုတ်ငွေချေးကတိစာချုပ်တရရဲ့ခါငယ်အထက်ဖော်ပြပါနေနောက်ပိုင်းတွင်ပြောင်စုမြန်မာနိုင်ငံပြင်ပ၌ရေးဆွဲခဲ့သောငွေလွှဲလက်မှတ်သို့မဟုတ်ငွေချေးကတိစာချုပ်မှတစ်ပါး စရာတစ်ပါးအခြားစာချုပ်စာတမ်းများသည့်ပြည်အောင်စုမြန်မာနိုင်ငံတွင်ရှိသောပစ္စည်းတစ်စုံတရာနှင့်ပတ်သက်လျင်တော်၎င်းပြည်အောင်စုမြန်မာနိုင်ငံတွင်စောင်ရွက်ပြီးသို့မဟုတ်စောင်ရွက်ရန်ရှိသောကိစ္စတစ်စုံတရာနှင့်ပတ်သက်၍မြန်မာနိုင်ငံတွင်လက်ခံရရှိသောစာချုပ်စာတမ်းတို့သောအောက်ဖော်ပြပါကိစ္စရမြန်နှင့်ဆက်လျင်း၍တစိမ့်ကွန်ထမ်းဆောင်ရန်မလိုပေ တဲ့ပြည်အောင်စုမြန်မာနိုင်ငံအစိုးရကဖြစ်စေအစိုးရအတွက်ဖြစ်စေချုပ်ဆိုသောအစိုးရကတစိမ့်ကွန်အတွက်တာဝန်ရှိသည့်စာချုပ်စာတမ်းတရရဲ့နှစ်တင်မောများမှတ်ပုံတင်ခြင်းဆိုင်ရာအဥပဒေအရမှတ်ပုံတင်ထားသောရေရင်သို့မဟုတ်၎င်း၏အစိပ်အပိုင်းသို့မဟုတ်ရေရင်၏အကျိုးသက်ဆိုင်မှုတစ်စုံတရာကိုရောင်းချခြင်းသို့မဟုတ်ပေါင်နှံခြင်းသို့မဟုတ်လွှဲပြောင်းပေးခြင်းအတွက်ချုပ်ဆိုသည့်စာချုပ်စာတမ်းတ
ကိုပို့ချမှာဖြစ်ပါတယ်။ဒဇေကောင်းအဲ့ဥပဒေအရဒဇေကောင်းကုန်ပြီးတို့ထန်းဆောင်ရမည်ကိုပုံမှန်30နိုင်ပြဋ္ဌာန်းထားခြင်းမှာပုံမှန်30တက်တွင်ဤအဲ့ဥပဒေတွင်အတီအလင်းအခြားသည့်ပြဋ္ဌာန်းသည့်အခါမှတပါရည်သည့်စာချုပ်စာတမ်းအတွက်မဆိုထိုက်သိမ့်သည့်အခွန်အားလုံးကိုကာကြီးဤအဲ့ဥပဒေမှာပြဋ္ဌာန်းချက်များနှင့်အညီဖြစ်စေ ဟာဝေးရေးပြဋ္ဌာန်းချက်သည်၎င်းစာချုပ်စာတမ်းများနှင့်မသက်ဆိုင်လျှင်ဘဏ္ဍာရေးဝင်ကြီးဌာနကပြည်ထောင်စုအစိုးရ၏သဘောတူညီချက်နှင့်ဤဥပဒေပြဋ္ဌာန်း၍ညွှန်ကြားနိုင်သည်ပုံမှန်30နှစ်တွင်ပုံမှန်ဂွဲတိအရာပြဋ္ဌာန်းထားသည့်ဤဥပဒေများတွင်အခြားအကြောင်းများများနှင့်အောက်ပါအချက်များကိုစီးမြင်သတ်မှတ်ရမည် ကာကြီးစာချုပ်စာတမ်းအမျိုးအစားတရက်စီအတွက်သုံးဆွဲခွင့်ရသည့်တစ်စိတ်ကောင်းများ၏အမျိုးအစားခါခွေနေ့တစ်စိတ်ကောင်းရိုက်နှိမ့်လျက်ပါရှိသည့်စာချုပ်စာတမ်းများအတွက်သုံးဆွဲခွင့်ရသည့်တစ်စိတ်ကောင်း၏အတွက်
Kange, she day badazagata yayan yeda tadi. We lula mamia, domo wiche grisajomia piti, kesadwe, lagano go, yeda yami saku yuesa, pamana. Ipoma ya, the zegong every ya tighten the con yaya alongo, the zegong pieta tens of yami pibi. E every ya pisse, Ipoma ya piatanadi, ye ubi mia ya. Tamatadi, zegong musamia a die, tens of yami pibare. ကတ်တဆေကောင်းများကိုဖျက်ချင်းနှင့်ပတ်သက်၍ပုံမှန်စနစ်တွင်အောက်ပါတိုင်းပြတ်ထန်းထားပါသည်။တစုံတယောက်သောသူချုပ်ဆိုထားသည့်တဆေကောင်းကိုထိုက်တင်သောစာချုပ်စာတန်းတစုံတရာတွင်ကတ်တဆေကောင်းကိုကတ်သူမြည်သူကမဆိုကတ်စင်အခါ၌၎င်းတဆေကောင်းကိုနောက်ထပ်မှအသုံးမပြုနိုင်အောင်ဖျက်ရမည်ဖြစ်သည်။မြည်သူမဆိုတဆေကောင်းကတ်နှိပ်လျက်ပါရှိသည့်စက်ကူတွင် စာချုပ်စာတန်းတစုံတရာရေးသားချုပ်ဆိုသူအနေဖြင့်ထိုတဆေကောင်းကိုဆိုခဲ့သည့်နည်းလမ်းအတိုင်းဖြတ်ပြီးမဟုတ်လျင်ချုပ်ဆိုစဉ်အခါ၌နောက်ထပ်မှအသုံးမပြုနိုင်အောင်ဖျက်ရမည်။နောက်ထပ်မှအသုံးမပြုနိုင်အောင်မဖျက်သည့်ကတ်တဆေကောင်းပါစာချုပ်စာတန်းတစုံတရာကိုမြင်းတဆေကောင်းနှင့်ဆက်လျင်းသမျှတဆေကောင်းပါရှိသည့်ဟူ၍မှတ်ယူခြင်းမပြုရ။ နေ့တစ်စိတ်ကောင်းရိုင်းနေထားသည့်စက်ကူတွင်စာချုပ်စာတန်းရေးသားခြင်းအကြောင်းကိုပို့ချမှာဖြစ်ပါသည်။ဤအချက်နှင့်ပတ်သက်၍ပုံမှန်စက်သုံးတွင်အောက်ပါတိုင်းပြထန်းထားသည့်နေ့တစ်စိတ်ကောင်းရိုင်းနေပြီးစက်ကူတွင်စာချုပ်စာတန်းတရရက်ကိုရေးသားသည့်အခါတစ်စိတ်ကောင်းသည်စာချုပ်စာတန်း၏ရှေ့စာမျက်နှာတွင်ပေါ်လွင်နေစေသည့်နည်းလမ်းအရာရေးသားရမည်ဖြစ်ပြီး၎င်းစက်ကူကို အချားစာချုပ်စာတန်းတစုံတရာအတွက်အသုံးပြုခြင်းသို့မဟုတ်အသုံးချခြင်းမပြုလုပ်နိုင်သည့်နည်းလမ်းဖြင့်ရေးသားရမည်။ဆက်လက်၍စာချုပ်စာတန်းများကိုတစ်စိတ်ကောင်းကတ်နှစ်ရန်အချိန်ကာလအကြောင်းကိုပို့ချမှာဖြစ်ပါသည်။စာချုပ်စာတန်းများအပေါ်တွင်တစ်စိတ်ကောင်းကုန်ကိုထမ်းဆောင်ရန်အတွက်တစ်စိတ်ကောင်းကတ်နှစ်ရမည်ကိစ္စအတွက်စာချုပ်အမျိုးအစားနှင့်တစ်စိတ်ကောင်းကတ်နှစ်ရမည်အချိန်ကာလအသီးသီးကိုအဲ့
ဈေးကောင်းအုပ်ရေပုံမှာ30လေးနိုင်အများပြည်သူနှစ်တက်ဆိုင်သည့်ငွေစည်ရင်းများရှင်းလင်းစစ်ဆေးရာတွင်ဈေးကောင်းမပါသည့်ပြေစာတရရက်ကိုတင်ပြလာသည့်အခါအရာရှိကထိုပြေစာအတွက်အရေးယူဆောင်ရွက်နိုင်ရန်ပြတန်းထားသည်မှာပြေစာတစ်စုံတရာကိုဈေးကောင်းမကပ်ပဲအများပြည်သူနှင့်တက်ဆိုင်သောငွေစည်ရင်းများကိုရှင်းလင်းစစ်ဆေးရာတွင်အရာရှိတဦးရှိသူပေးအပ်တင်ပြလာသည့်အခါထိုအရာရှိက စင်စားစင်ကျင်၍ထိုပြေစာကိုတင်းစီအေးယူခြင်းမပြုဘဲယင်းပြေစာအစားထိုက်တင့်ရာဒဇိကောင်းပါသည့်ပြေစာကိုတင်သွင်းစေရန်ဆင့်ဆိုနိုင်သည်ဆက်လက်ပြီးတော့နီလန်တကြထိုက်တင့်သောဒဇိကောင်းမပါသည့်စာချုပ်စာတမ်းများတက်တည်ရန်မဝင်ခြင်းအကြောင်းကိုပို့ချမှာဖြစ်ပါတယ်ပုံမှန်30ငါးတွင်ဒဇိကွန်ထိုက်တင့်သည့်စာချုပ်စာတမ်းများတွင်ထိုက်တင့်သည့်ဒဇိကောင်းမပါလျင်ဥပဒေအရဖြစ်စေအမှုတွေတို့၏သဘောတူညီချက်န
ဆာနေမြတ်တက်တေခံချက်အဖြစ်လက်ခံနိုင်ခွင့်မရှိစေရာဒို့မဟုတ်ဤကဲ့သို့တက်တေခံချက်ရယူခွင့်ရှိသူတဦးတယောက်ကဖြစ်စေအများပြည်သူနှင့်တက်ဆိုင်သည့်အရာရှိတဦးတယောက်ကဖြစ်စေထို့စာချုပ်စာတမ်းအရာဆောင်ရွက်ခြင်း၎င်းကိုမပုံတင်ခြင်းမှန်ကန်ကြောင်းအတိမှတ်ပြုတက်တေခံလက်မှတ်ရေးထိုးခြင်းမရှိစေရာတို့ရရင်ကာကြီး တစိကုံထိုက်သိမ့်သည့်စာချုပ်စာတန်းဒုမဟုတ်ငွေလွှဲလက်မှတ်ဒုမဟုတ်ဂရိစာချုပ်မဟုတ်သည့်ဆိုခဲ့သည့်မြည်သည့်စာချုပ်စာတန်းကိုမဆိုမှန်ကန်သည့်ချွင်းချက်များအားလုံးကိုအထောက်အထားပြု၍ထိုစာချုပ်စာတန်းကိုထိုက်သိမ့်ရာတစိကောင်းကုန်ပေးဆောင်သည့်အခါတက်တေခံချက်အဖြစ်လက်ခံရမည်ဒုမဟုတ်တစိကောင်းလုံလောက်စွာကနေထားခြင်းမရှိသည့်စာချုပ်စာတန်းတစ်ခုနှင့်ဆက်လျင်း၍ဒဏ်ကျေးငွေ900ကျပ်နှင့်တ
ပြေလက်ခံရမည်သို့မဟုတ်ထိုက်တဲ့သည့်တစေကောင်းကုန်သို့မဟုတ်လိုအပ်သည့်ငွေ9000ကျပ်ထက်ပိုသည့်အခါထိုထိုက်တဲ့သည့်တစေကောင်းကုန်သို့မဟုတ်လိုအပ်ခွန်ဤ10000နှင့်ညီမျှသောငွေကိုပေးဆောင်သည့်အခါတတ်သိခံချက်အဖြစ်လက်ခံရမည်ဖြစ်တယ်။ခါဝေတောင်းဆိုသည့်အခါ၌တစေကောင်းကန့်နှိပ်ပြေစာကိုပေးအပ်ရမည်ပုဂ္ဂိုလ်တဦးကတစေကောင်းမပါသည့်ပြေစာကိုပေးအပ်ခဲ့ပြီး အကယ်၍ထိုးပြေစာကိုတစေကောင်းကန့်နှိပ်ခဲ့လျှင်ထိုးသူအပေါ်၌တတ်သိခံချက်အဖြစ်လက်ခံရမည်ကိစ္စတွင်ပြေစာပေးသူကဒဏ်ချင်းငွေ100ကျပ်ပေးဆောင်ခြင်းအပြင်ထိုးပြေစာသည်ထိုးသူအပေါ်တတ်သိခံချက်အဖြစ်လက်ခံရမည်။က
ကောင်းငယ်ရင်းရင်းစာချုပ်တို့မဟုတ်သဘောတူညီချက်မြည်သည့်အမျိုးအစားကိုမဆိုစာပေးစာယူနှင့်ပြုလုပ်ချုပ်ဆိုထားပြီးစာနှဆောင်တို့မဟုတ်နှဆောင်ထက်ပုံမပါရှိနေပြီ၎င်းစာများအနေစာတစ်စောင်စောင်တွင်ထိုက်တင့်သည့်တစ်စိကောင်ကန့်နှိပ်ပါရှိလျှင်ထိုပရင်းရင်စာချုပ်တို့မဟုတ်သဘောတူညီချက်ကိုထိုက်တင့်သည့်တစ်စိကောင်ကပ်ပြီးဖြစ်သည်ဟုမှတ်ယူရမည်ဖြစ်တယ် ကာကြီးပြည်မှုဆိုင်ရာကျင့်သုံးဥပဒေအခန်း၁၂ဒုမဟုတ်အခန်း၃၆ရာမှုခင်းတစုံတရာမှတပါတရားရုံး၌စစ်ဆေးသောပြည်မှုဆိုင်ရာမှုခင်းတစုံတရာတွင်စာချုပ်စာတမ်းတရရက်ကိုတက်တေခံအဖြစ်လက်ခံခြင်းကိုဤပုံမှပါမြည်သည့်အချက်ကားမှတားမြစ်ပိတ်ပင်ခြင်းမရှိစေရ။ငါအစိုးရကဖြစ်စေ အစိုးရကိုစားဖြစ်စေချုပ်ဆိုထားသည့်စာချုပ်စာတမ်းတစုံတရာကိုတော်၎င်းပုံမှန်၃၂ရက်သို့မဟုတ်ဤအုပ်ရေပါအခြားပြဋ္ဌာန်းချက်တစုံတရာအရပြဋ္ဌာန်းထားသည့်အတိုင်းကောလိတော်ရာရှိဤတက်တေခံလက်မှတ်ပါရှိသည့်စာချုပ်စာတမ်းတစုံတရာကိုတော်၎င်းမြည်သည့်တရားရုံး၌မဆိုတက်တေခံချက်အဖြစ်လက်ခံခြင်းကိုဤပုံမှပါမြည်သည့်အချက်ကားမှတားမြစ်ပိတ်ပင်ခြင်းမရှိစေရဖြစ်တယ်။တလို့ဆိုရင် ကျောင်းသားကျောင်းသူများအဖို့ဒီသင်ခန်းစာကိုလေ့လာခြင်းအဖြစ်မြန်မာနိုင်ငံတစ်စိကောင်းအုပ်ရေကြောင့်တစ်စိကောင်းမျိုးစားများနှင့်သဘောတပါဝါသကယ်အများ၏အဓိပ္ပာယ်ဖော်ပြချက်များတစ်စိကောင်းကွန်ထမ်းဆောင်ရမည့်စာချုပ်စာတမ်းများနှင့်တစ်စိကောင်းမျိုးစားများ၎င်းတို့ကိုအသုံးချရမည့်နည်းလမ်းများစတဲ့အချက်တွေကိုလေ့လာသိရှိနိုင်ပြီဖြစ်ပါတယ်။